ကုလသမဂ္ဂအတွင်းမှူးချုပ်ရဲ့မြန်မာဆိုင်ရာအထူးကိုယ်စားလှယ်နော်လင်းဟေးဆာကသူတာဝန်ယူပြီး6လအတွင်းမှာပဲမြန်မာနိုင်ငံတွင်ပဋိပက္ခအခြေအနေတွေပိုပြီးဆိုးဝါးလာတယ်လို့ဘက်ပေါင်းစုံအကြက်တဲတွေနဲ့နေရာအနှံ့ကြီးမားလာတဲ့အကြောင်းမနေ့ကကုလသမဂ္ဂအထွေထွေညီလာခံကိုအလွတ်သဘောတင်ပြခဲ့ပါတယ် The military continues its disproportionate use of force has intensified its attacks on civilians and မြန်မာစစ်တပ်ဟာအင်အားအလွန်ကျွန်းဆက်ပြီးတော့အုံပြူစဲဖြစ်ပြီးအရတားတွေအပေါ်မှာအပြင်းထန်တိုက်ခိုက်နေသလိုခုခံတိုက်ခိုက်နေသူတွေကိုလည်းတုံးမြင့်ချိန်မုံနေပြီးတော့ဝေဟင်ကဘုံကျဲတိုက်ခိုက်တာတွေလည်းလှုပ်တယ်လို့အထူးကိုယ်စားလှယ်နော်လင်းဟေးဆာကပြောဆိုသွားပါတယ်။မြန်မာနိုင်ငံတွင်လူသားချင်းစာနာမှုအကူအညီအရေးပေါ်လိုအပ်ချက်သိမ်းနဲ့ချီတဲ့ရိုဟင်ဂျာဒုက္ခသည်အရေးအပြင်မြန်မာနိုင်ငံရဲ့အကျက်အတဲဖြေရှင်းနိုင်မယ့်အခြေအနေတွေကိုအလေးထားပြီးတော့သူကတင်ပြခဲ့ပါတယ်။အထူးကိုယ်စားလှယ်တာဝန်ယူပြီးတဲ့နောက်မှာအာဆီယံအပါအဝင်နိုင်ငံတကာအတိုင်းဝိုင်းနဲ့မြန်မာအကြက်တဲဖြေရှင်းရေးကိစ္စတွေကိုနော်လင်းဟေးဆာတွေ့ဆုံဆွေးနွေးခဲ့ပေမဲ့မြန်မာစစ်ကောင်စီနဲ့တော့တွေ့ဆုံဆွေးနွေးခွင့်မရသေးပါဘူးစစ်ကောင်စီနဲ့ဆွေးနွေးခွင့်ရဖို့မျှော်လင့်တဲ့အကြောင်းလဲသူကပြောဆိုသွားပါတယ်ရှင်မနေ့ကအထွေထွေညီလာခံမှာနော်လင်းဟေးဆာတင်ပြပြီးနိုင်ငံတကာတန်တမန်တွေကလည်းမြန်မာအရေးကိုဆက်ပြီးတော့ဆွေးနွေးတင်ပြခဲ့ကြပါတယ်ကိုသိန်းထိုင်ဦးဆက်ပြီးတော့ပြောပြပေးပါရှင်Thank you. မနီကကုလသမဂ္ဂထွေထွေညီလာခံမှာမြန်မာနိုင်ငံရဲ့လူသဘောဆွေးနွေးတင်ပြကြတဲ့အချိန်မြန်မာနိုင်ငံမှာစစ်တပ်ရဲ့နေမြေရှင်းလင်းတဲ့စစ်စင်ရေးတွေအကြားကြေးရွာတွေယာနဲ့ချီမိချုပ်ဖြက်စီးခံရတဲ့အကြောင်းတွေကိုတန်တမန်တွေတင်ပြခဲ့ကြပါတယ်။ As the hunter is unable to contain the widespread revolutions against the illegal သူရဲ့တရားမဝင်အာဏာသိမ်းမှုကိုနိုင်ငံတော်ဝန်ဆန့်ကျင်တဲ့လှုပ်ရှားမှုတွေအပေါ်မှာမနေနှင်းနိုင်တော့တဲ့အတွက်လူတွေကိုဘယ်သူပဲဝါမခွဲခြားပဲရဲဆက်ဆက်တိုက်ခိုက်နေသလိုအရသားတွေရဲ့အိုးအိမ်လေးကိုမိရှို့ဖျက်ဆီးနေတဲ့အကြောင်းကုလသမဂ္ဂဆိုင်ရာမြန်မာတံမက်ကြီးဦးကျော်မိုးထွန်းကပြောဆိုသွားပါတယ်မြန်မာစစ်တပ်စီကိုလက်နက်တွေမရအောင်တားဆီးကြဖို့လဲနိုင်ငံတကာအသိုင်းအဝိုင်းကိုသူကတိုက်တွန်းသွားပါတယ်ကုလသမဂ္ဂဆိုင်ရာပြည်ထောင်တံမက်ကြီးဘာဘရာဝုဒ်ဝတ်ကလည်းစစ်တပ်ဟာမြန်မာနိုင်ငံအနှံ့ကျေးရွာတွေကိုမိရှို့တာလေကြောင်းကနေတိုက်ခိုက်တာတွေအပါအဝင်အရသားတွေပေါ်ပြစ်မှတ်ထားပြီးတိုက်ခိုက်နေတယ်လို့ပြောဆိုသွားပါတယ် Tatmadaw has targeted civilians includingburning villages and conducting သူတို့ဒီနိုင်ငံဒေသတွေမှာညှဉ်းပန်းနှိပ်စက်တာတွေလိမ်ပန်းဆိုင်ရာကြမ်းဖက်မှုတွေလူတွေကိုစုလိုက်ပြုံလိုက်တပ်ဖြတ်တာတွေစတာတွေကျူးလွန်နေတဲ့အကြောင်းယုံကြည်စိတ်ချရတဲ့သတင်းအချက်အလက်တွေရရှိနေတယ်လို့တာမတ်ဂျီဘာဘရာဝုဒ်ဝတ်ကပြောဆိုသွားတာပါကုလသမဂ္ဂစီးပွားရေးနဲ့လူမျိုးရေးဆိုင်ရာအမေရိကန်ဒုကိုယ်စားလှယ်နစ်ခေးကလည်းစစ်တကအာဏာသိမ်းပြီး18လအတွင်းမြန်မာနိုင်ငံရဲ့ဒီမိုကရေစီအသွင်ကူးပြောင်းရေးလမ်းကြောင်းလွဲသွားခဲ့တဲ့အကြောင်းကိုတင်ပြသွားခဲ့ပါတယ်In the 17 months since the military coup derailed Myanmar's democratic transition, စစ်တပ်ရဲ့ရဲစဲဖြိုခွင်းမှုတွေကိုတွေ့မြင်ခဲ့ရပြီးဖြစ်ပါတယ်။စစ်ကောင်စီဟာစစ်ဆက်ညှိနှိုင်းလိုတဲ့စံတမျိုးပြသလာမရှိတဲ့အကြောင်းနဲ့အာဏာကိုဆက်လက်ချုပ်ကန့်ထားဖို့ကြိုးစားနေတယ်လို့အမေရိကန်ကိုယ်စားလှယ်နစ်ခေးကပြောဆိုသွားပါတယ်။ကုလသမဂ္ဂဆိုင်ရာတရုတ်သံတမန်ကြီးကလည်းမြန်မာအရေးအာဆီယံရဲ့ချင်းကပ်မှုတွေကိုထောက်ခံတဲ့အကြောင်းနဲ့မြန်မာနိုင်ငံမှာငြိမ်းချမ်းတဲ့နည်းနဲ့ဆွေးနွေးဖြေရှားနိုင်ရေးတရုတ်နိုင်ငံကကူညီပံ့ပိုးနေတဲ့အကြောင်းပြောဆိုသွားပါတယ်။ဒါပေမဲ့လည်းမြန်မာနိုင်ငံတွင်ဖြစ်ပျက်နေတာတွေဟာမြန်မာနိုင်ငံရဲ့ပြည်တွင်းရေးတက်တက်သာဖြစ်တယ်လို့သူကပြောဆိုပါတယ်။ဒေတော်တွင်ဒီကနေ့လူခွင့်ရေးဆိုင်ရာကုလသမဂ္ဂမဟာမင်းကြီးမစ်ရှယ်ဘက်ရှလက်ကလည်းမြန်မာနိုင်ငံရဲ့လူခွင့်ရေးအခြေအနေနဲ့ပတ်သက်လို့ကုလသမဂ္ဂလူခွင့်ရေးကောင်စီမှအစီရင်ခံတင်ပြပါတယ်။မြန်မာနိုင်ငံမှာစစ်တပ်ကအာဏာသိမ်းပြီးနောက်ပိုင်းလူခွင့်ရေးချုပ်ပေါင်းမှုတွေပုံမဆိုးလာတဲ့အကြောင်းနဲ့လူသားမျိုးနွယ်ပေါ်ကျူးလွန်တဲ့ရာဇဝတ်မှုတွေပိုများလာခဲ့တဲ့အကြောင်းအသေးစိတ်အခြေအနေတွေကိုထောက်ပြဆွေးနွေးသွားခဲ့ပါတယ်ခင်ဗျာ